ရာတွေကိုအာယုံခံနိုင်တဲ့ထူးခြားတဲ့စွမ်းအင်တစ်ခုရှိနေလို့ပါညဘက်ရောက်တော့သူတို့ဟာရွာထဲမှာအိမ်အလုပ်တစ်လုံးကိုတွေ့ခဲ့ကြပါတယ်အမြန်ပဲတန့်စင်ရလို့ပြီးအဲ့ဒီမှာပဲညအိတ်ဖို့ဆုံးဖြတ်လိုက်ကြတာပေါ့အစပိုင်းမှာတော့အားလုံးအဆင်ပြေနေပုံရပေမဲ့တန်းတော်ရဲ့အချိန်မှာတော့တကားကြီးကတကြည်ကြီးနဲ့ပွင့်လာပြီးတောထဲကနေငိုထန်တဲ့တဲ့လေးတို့ကြားလိုက်ရပါတယ်ဆိုဖီယာလည်းလန့်နိုးလာခဲ့တာပေါ့ဘေးဘက်ဝင်းကျင်ကိုကြည့်လိုက်တဲ့အခါသူမရဲ့တငယ်ချင်းတွေဟာမျက်လုံးတွေကိုတင်းတင်းမိတ်ထိငင်ငင်လေးထိုင်နေကြတာကိုတွေ့လိုက်ရပါတယ်သူမခေါ်ကြည့်ပေမဲ့ဘသူမှပြန်မထူးကြပါဘူးအဲ့ဒီနောက်မှာတော့သူတို့တွေဟာတယောက်ပြီးတယောက်လဲသွားကြပါတော့တယ်ဆိုဖီယာတကိုယ်လုံးချွေးဝေရွှဲပြီးလန့်နိုးလာပါတယ်ဒါတွေအားလုံးကအိမ်မဆိုးတစ်ခုချိန်နေကြတာပါမိုးလင်းသွားပြီဖြစ်လို့သူမရဲ့တငယ်ချင်းတွေလည်းပြန်ဖို့ပြင်ဆင်နေကြပါပြီသဘောတူထားတဲ့အတိုင်းကန်းဒီမှာသူတို့ကိုလာကြိုမဲ့လွှေးကိုစောင့်နေကြတာပေါ့အဲ့ဒီအချိန်မှာဆိုဖီယာကသူမရဲ့ဖုန်းတွေကဓာတ်ပုံတွေကိုဒီတိုင်းလောက်ရှောင်ကြည့်နေတော့မရှိတဲ့ဓာတ်ပုံတစ်ပုံကိုတွေ့သွားပါတယ်အဲ့ဒီပုံထဲမှာသူတို့အားလုံးဟာမနေ့ညကအိမ်ထဲမှာအလောင်းတွေလိုမျိုးအိတ်မောကြနေတာကိုတွေ့လိုက်ရပါတယ်သူမတကွန်လုံးကြက်သီးတွေထသွားပါတယ်သူတို့အိတ်ဖြော်နေတော့ဘသူကဒီပုံကိုရိုက်သွားတာလဲကြောက်စိတ်တွေဝင်လာပြီးဒီကျွန်းဘော်ကနေအမြန်ဆုံးထွက်သွားခြင်းစိတ်ပဲရှိပါတော့တယ်ဒါပေမဲ့လွှေကရောက်မလာခဲ့ပါဘူး